ဖွဲ့စည်းပုံနဲ့ပတ်သက်လို့အခုပေါ်ပေါက်နေတာတွေကတော့တူးတက်ဖြစ်ပေါ်မှုတွေပဲလို့ကျွန်တော်မြင်တယ်။သာသနာ့အဖြစ်ပြောရင်ဗျာခင်ဗျားမေးတဲ့ချင်းလင်းဖွဲ့စည်းပုံနဲ့ပတ်သက်ပြီးတော့သူတို့ကလှုပ်လာတာကြာပြီဗျ။စက်တင်ဘာ2018ခုနှစ်စတုတ္တမှုကျမ်းကိုကျွန်တော်ကြည့်တဲ့အခါကျတော့ကောင်းတဲ့အခြေခံပြဋ္ဌာန်းချက်တွေတော်တော်များများပါတယ်။ဥပမာဆိုရင်ဗျာဖွဲ့စည်းပုံအခြေခံဥပဒေရဲ့အနှစ်သာရဖြစ်တဲ့ဟိုကန့်တတ်တဲ့အစိုးရ limited government ကိုကျင့်သုံးရမယ်လို့လူလူရဲ့အခြေခံအခွင့်အရေးတွေကိုကာကွယ်ဆောင်ရှောက်ရမယ်လို့ဥပမာဆိုကြပါစို့ဗျာဝရမ်းမပါဘဲနဲ့ရှာဖွေခွင့်မပြုရဆိုတဲ့ပြဌာန်းချက်မျိုးတွေနောက်တစ်ခါအစိုးရအာဏာကိုကန့်သတ်နိုင်မှုအတွက်ကတရားရှင်ရဲ့ပြန်လည်သုံးသပ်ပိုင်ခွင့် judicial review power ကျင့်သုံးမှုရှိတာလေနောက်တစ်ခါလူထုတွေကသူတို့အခွင့်အရေးဆုံးရှုံးလို့ရှိရင်ဟလာအစိုးရအာဏာပိုင်တွေကိုတရားစွဲဆိုတာကိုမဟန်တားရဆိုတဲ့ပြဌာန်းချက်မျိုးတွေနောက်တစ်ခါအရက်ဖက်ဆိုင်ရာရဲ့လွှမ်းမိုး civilian supremacy ပေါ့သူကစစ်ဖက်ဆိုင်ရာပေါ်မှာလွှမ်းမိုးရမယ်ဆိုတဲ့အခြေခံပြဋ္ဌာန်းချက်တွေကကောင်းလာတယ်။နောက်တစ်ခါ federal အစိုးရကိုညှိနှိုင်းပြီးတော့ပြဋ္ဌာန်းတာတွေရှိတယ်။ federal ပြည်အောင်စုတပ်မတော်မှာချင်းမျိုးသားတွေကအမှုထမ်းခြင်းကြောင့်မလို့ချင်းပြည်နယ်မှာနေထိုင်ခွင့်မဆုံးရှုံးစေရဆိုတာတွေအဲ့လိုပြဋ္ဌာန်းချက်တွေကကောင်းတဲ့ပြဋ္ဌာန်းချက်တွေပဲ။နောက်တစ်ခါ Federal ပြည်ထောင်စုကိုအမျိုးသားပြည်နယ်များဖြင့်ဖွဲ့စည်းရမယ်။နောက်ပြည်နယ်များရဲ့အကျိုးစီးပွားကိုကာကွယ်ရန်အတွက်သာ Federal ပြည်ထောင်စုကိုဖွဲ့စည်းရမယ်ဆိုတာမျိုးတွေကကျွန်တော်တို့အဆက်မပြတ်ထောက်ပြနေတဲ့မြန်မာနိုင်ငံသမိုင်းကြောင်းနဲ့ပြည်ထောင်စုချုပ်ရာ Provincial Sovereignty လို့ခေါ်တဲ့ပြည်နယ်တွေကအဓိကအားဖြင့်အချုပ်အခြာအာဏာပိုင်ရမယ်ဆိုတဲ့စံထားချက်နဲ့လည်းညီတာကြောင်းကောင်းတဲ့ပြဋ္ဌာန်းချက်တွေတော်တော်များပါတယ်လို့ကျွန်တော်တွေ့ရပါတယ်။ဆရာကိုကောင်းတဲ့အချက်တွေကဟုတ်တယ်ဒါပေမဲ့ဖြစ်နေတဲ့ကပ္ပနာကနယ်ပယ်ဒေသတစ်ခုထဲမှာရှိတဲ့အပြိုင်တခြားအဖွဲ့အစည်းတွေအထူးသဖြင့်ဒီလက်နက်ကိုင်အဖွဲ့အစည်းအပြိုင်တွေကြားထဲမှာတဖွဲ့ကအခုကိစ္စဆိုချင်းကိုဆရာဥပမာပေးပြီးပြောရင်ချင်းမှာဥပမာ CNF ကနေပြီးတော့ဦးစီးဦးဆောင်လုပ်တယ်ဆိုရင် CNF မဟုတ်တော့တခြားအဖွဲ့အစည်းတွေကအားလုံးတလုံးတစ်စီးတည်းပါဝင်တာမျိုးမဟုတ်ဘူးဆရာသူတို့ကန့်ကွက်တယ်သဘောမတူဘူးအချိန်ဆုံးလုံးနဲ့တိုင်ပင်သွဲတယ်အစရှိသမျှထောက်ပြတာလေကျွန်တော်ဗလီထားမိတယ်ဆိုတော့ကြတော့ဒီလိုမျိုးအတိုင်းနဲ့တကိုင်အဖွဲ့ကြီးကန့်ကွက်ကြတဲ့အပေါ်မှာရောဆရာအနေနဲ့ဘယ်လိုမြင်လဲဆရာဟိုဒါလေးလည်းရှိနိုင်တယ်ဗျဟိုလွတ်လပ်တဲ့ဖွဲ့စည်းပုံရေးဆွဲပြတိုင်းဖြစ်စဉ်ပေါ်လာတဲ့အခါမှာဒါလေးလည်းရှိနိုင်ပါတယ်သူတို့ကဖွဲ့စည်းပုံပါပြတိုင်းချက်တွေကိုလက်မခံတာလားဆိုကြပါသေးဗျအဲ့ချင်းလင်းဖွဲ့စည်းပုံမှာဆိုရင်ပုံမှန်59မှာဥပဒေနဲ့ဆိုင်သောအာဏာများအလုံးသည်ချင်းလင်းဥပဒေပြုအဖွဲ့တွင်ရှိသည်ဆိုတဲ့အခါကျတော့သူကတီးခြားလွတ်လပ်တဲ့နိုင်ငံလို့ဖြစ်သွားတယ်ဆိုတော့တကယ်တော့ဥပဒေပြုအာဏာတွေကပြည်နယ်ကယူထားရမှာရှိတယ်ဖက်ဒရယ်ကိုလွှဲပေးရမှာရှိတယ်အဲ့လိုပြဋ္ဌာန်းချက်မျိုးပေါ်မှာအငြင်းပွားတာတွေလည်းဖြစ်နိုင်တယ်နောက်တစ်ခုကပုံမှန်183မှာဒေသန္တရအစိုးရကိုပြဋ္ဌာန်းထားတယ်အဲ့တော့ဒေသန္တရအစိုးရနယ်မြေတွေအစိုးရအဖွဲ့တွေသူကဟိုချင်းပြည်နယ်အစိုးရကအချိန်မရွေးဖြတ်သိမ်းခွင့်နယ်မြေတွေကန့်သတ်ခွင့်ပညာဆိုတဲ့ဟာတွေကိုပြီးထားတဲ့သဘောရောက်နေတယ်အဲ့ဒါတွေကတော့ Federal အခြေခံပြဋ္ဌာန်းချက်နဲ့ပတ်ညီရလားသာသနာ့အဖြစ်များဟိုလား Switzerland ဖွဲ့စည်းပုံအခြေခံဥပဒေမှာဆိုရင်ပြည်နယ်တွေကိုတွားပြီးတော့ဖက်သိမ်းခြင်းယုတ်သိမ်းခြင်းမရှိတာပြည်နယ်တွေရဲ့တရှိမှုကိုအမှတ်ခံချက်ပေးရမယ်ဆိုတဲ့အခြေခံမျိုးဘက်ကစဉ်းစားတော့သူတို့မကြိုက်တာမျိုးများဖြစ်နေသလားဒီလိုလည်းဖြစ်နိုင်တယ်သို့တော့ဖွဲ့စည်းပုံရေးဆွဲပြဋ္ဌာန်းမှုကြိုးစားတာကိုလက်မခံဘူးဆိုရင်တော့ဖြစ်ရင်ဒါကဟိုရှင်နေရမယ့်ကိစ္စဖြစ်သွားတာလေအဲ့တော့ဖွဲ့စည်းပုံကိုအခုလိုအချိန်မျိုးမှာမရေးရင်ဘယ်အချိန်မှာရေးမလဲအခုအချိန်မှာရေးပြီးတော့အထူးသဖြင့်ချင်းပြည်နယ်လို့ဘိုးဘက်တောင်ဒီဘက်တောင်နဲ့ခြားနားသွားရင်တော့မှဟလာဟိုစကားဝါဒအတုံးလုံးတွေတချို့ပြောင်းသွားတာရှိတယ်အဲ့လိုနယ်မြေမျိုးမှာဆိုရင်ဖွဲ့စည်းပုံဟာပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေကချင်းတစ်မျိုးသားလုံးတဲ့အသက်သွေးကြောတောင်ဖြစ်သွားနိုင်တယ်ဆိုတော့ဖွဲ့စည်းပုံရေးဆွဲပြဋ္ဌာန်းမှုကြိုးစားတာကိုလက်မခံဘူးဆိုရင်တော့ဖြစ်ရင်ဒါကသူတို့ကြားထဲမှာတော်တော်လေးကိုဆွေးနွေးရမယ့်ပြဿနာဖြစ်သွားတယ်။ဒီလိုစဉ်းစားချက်မျိုးကလည်းမရှိသင့်ဘူးလို့ထင်တယ်။ဒီအခြေခံကနေကျွန်တော်တို့ကြံပြတာဖြစ်ပါတယ်။အခုဟာဒီဟိုဖွဲ့စည်းပုံအနေနဲ့ပါဝင်သောဟိုစာသားတွေအချက်အလက်တွေအပေါ်မှာဟိုပညာပိုင်းဆိုင်ရာညှဉ်းခုံတာပါဝင်တဲ့အချက်အပေါ်မှာတက်စီအပေါ်မှာညှဉ်းခုံတာလည်းဆိုင်အလုံးပေါင်းဝင်ပတ်သက်မှုမရှိဘဲနဲ့လုပ်တယ်ဆိုတဲ့ပုံစံမျိုးပေါ်မှာအဓိကသူတို့ကဟိုထောက်ပြကြတာဟုတ်ဆရာအဲ့တော့အလုံးပေါင်းဝင်ပတ်သက်မှုမရှိဘဲနဲ့ဒီလိုမျိုးလက်နက်ကိုင်အဖွဲ့တွေကြားထဲမှာအဲ့လိုမျိုးဖြစ်နေတဲ့ပြဿနာပေါ်မှာဘယ်လိုကျော်လွှားနိုင်ကြပါလဲဆရာဟိုဒီလိုပြအလုံးပေါင်းဝင်ရေးဆွဲစကားဘယ်ရလာလဲဆိုတော့ NCA ကလာဟိုတနင်္ဂနွေလုံးပြစ်ခတ်တက်ခတ်မှုရစေးစာချုပ်ဆိုတဲ့စစ်အာဏာရှင်တွေကထုတ်လုပ်ထားတဲ့
အဓိကထုတ်ထားတဲ့စာချုပ်ကနေလာဆိုတော့အားလုံးဆိုတဲ့ဟာကိုအဓိပ္ပာယ်ဖွင့်ဆိုပါမယ်အားလုံးဆိုဘာလို့ဆိုတာလဲဆိုတာတရားအဖြစ်များစစ်အာဏာရှင်စနစ်ကိုတကယ်ကိုကိုယ်တိုင်ကိုယ်ကျအသက်ဆုံးလို့ပြီးတော့ဆန့်ကျင်တိုက်ပွဲဝင်နေတဲ့အဲ့လိုဆန့်ကျင်တိုက်ပွဲဝင်နေရောင်းတဲ့လူတို့ကအသီးအမှတ်ပြုလက်ခံထားတဲ့အင်အားစုတွေမပါဘူးဆိုရင်တော့ဒါကကန့်ကွက်တင်ပါလေကန့်ကွက်တင်တယ်ခင်ဗျာကျွန်တော်တို့ကိုထည့်ဖို့လုပ်တယ်ကျွန်တော်တို့မထည့်ဘဲနဲ့အဲဆိုရင်တော့ဖြင့်ချင်းလင်းဖွဲ့စည်းပုံအခြေခံဥပဒေအားဒါဟိုပြည်စုံတဲ့အခြေခံဥပဒေဖြစ်တယ်လို့ဆိုလို့မရနိုင်ဘူးလို့ဆိုတဲ့ကန့်ကွက်ချက်တွေအားဆိုရင်တော့ဒါသဘောကျပါတယ်ဆရာဒါဆိုရင်ဆရာဆိုလိုတာအခုချိန်ကဒီတကယ်ကိုဒီလက်နက်ကိုက်တော်လှန်ရေးနဲ့တကွာဖြစ်လာတဲ့ဒီအချိန်အတွင်းမှာအခုလိုမျိုးဒီကိုဒေသကိုကိုဂျာကာလာအုပ်ချုပ်ရေးအစီအမံတွေဂျာကာလာဥပဒေပြုရေးအစီအမံတွေအချိန်ကဥပဒေအရအစပေါ့လေတိဆောင်းရမယ့်အချိန်ဆိုပြီးဆရာအနေနဲ့ဟိုသုံးသပ်တယ်ပေါ့ဆရာဒါဆိုအဲ့ဒီကနေတစ်ချက်ဒီဘေးအတွက်ဆိုကြုံးအနေနဲ့အခုလိုမျိုးငင်းနေရတဲ့ဒီလက်နက်ကိုက်အဖွဲ့ပြင်းပြင်းကြားမှာဟိုကန့်ကွက်တာတွေတဘောမတူကြောင်ပြောတာတွေဆိုတော့ဘေးအတွက်ကိစ္စတွေကလည်းတဘာလေးပေါ်ပေါက်လာတော့ဆရာဒီအဲ့ဒါပို့ပြီးတော့ဒီသွေးကွဲမသွားစေဘူးလားဆရာတို့အဖွဲ့ကြီးကြောအင်ဘလေယ်းသူကဘယ်သူကွယ်မလဲဗျာပွဲစည်းပုံခြေခံဥပဒေပြဋ္ဌာန်းရေးဖြစ်စဉ်ဆိုတာဒါကဒီလိုပဲသဘောဝတိုင်ဖြစ်တာပဲအဲ့ဒီပုံမှာအခုလူကန့်ကွက်တဲ့အဖွဲ့တွေရဲ့ဟလာလှုပ်ဆောင်ခဲ့တဲ့သမိုင်းအစဉ်လာယက်တီကျဲဆွန်းလို့ဆွန်းစားမှုဆ ਿਆ နာရှင်စင်တိုက်ပွဲဝင်မှုတွေထင်ရှားတယ်ဆိုရင်ဟိုအဖွဲ့တွေကလည်းဟိုလက်ခံကြမှာပါဒါပြဿနာကြီးကြီးလို့ကျွန်တော်မြင်ဘလူဟာမျိုးကပြဿနာကြီးကြီးဖြစ်သွားနိုင်တယ်ဆိုတော့ဥပမာခင်ဗျားမေခွန်းထဲမှာပါတဲ့ဟလာတနင်္သာရီစကိုင်းမကွေးတို့မှာလည်းပဲအလားတူတိုင်းဒေသကြီးဥပဒေကူစားပြုလွှတ်တော်ကော်မတီတွေအနေနဲ့ဂျာကာလာလုပ်တာကန့်ကွက်ခံရတယ်ဆိုတာမျိုးပေါ့ဟိုတနင်္သာရီစကိုင်းမကွေးတို့ကဒီတိုင်းဒေသကြီးလွှတ်တော်ကော်မတီတွေကဂျာကာလာဖွဲ့စည်းပုံထုတ်လုပ်ဖို့ကြိုးစားတယ်ဆိုတာဗစ်တက်ဘက်ကတော့အကောင်းမြင်ပါတယ်ဖွဲ့စည်းပုံမရှိဘူးဆိုတာပြဿနာရှိတယ်ဒါပေမဲ့ဂျာကာလာဖွဲ့စည်းပုံငါတို့လုပ်ကြမယ်ဒါပေမဲ့ပြဿနာကသူတို့ရဲ့လွတ်တော်လွတ်တော်ကိုယ်စားလှယ်ဖြစ်တယ်ဆိုတာကဘာနဲ့အဓိကသွားတာလဲဆိုတော့2008ဖွဲ့စည်းပုံကနေအဓိကသွားတာအဲသူတို့တာဝန်ခံမှာ2008ဖွဲ့စည်းပုံမှာဖြစ်တယ်အဲတော့2008ဖွဲ့စည်းပုံရဲ့တာဝန်ခံမှုအောက်ကရွေးချယ်တင်မြှောက်ခြင်းခံထားရတဲ့ကိုယ်စားလှယ်တွေကဟို Federal Democracy အခြေခံကနေပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေတရဆွဲဖို့သူတို့ကြီးပဲတဲ့ဆွဲဖို့ဆိုတာကတော်တော်ကိုမဖြစ်နိုင်တော့ခဲရင်လေသူတို့မှာခုနပြောတဲ့နောက်ခံ2008ကြီးရတဲ့ရှိနေနောက်လက်တွေ့လဲ Federal ဖွဲ့စည်းပုံရေးဆွဲနဲ့ပတ်သက်တဲ့အတွေ့အကြုံတွေလည်းမရှိနောက်တိုင်းသားပြည်နယ်တွေမှာလည်းဖြတ်သန်းမှုလုံးဝမရှိတော့ဖြစ်တဲ့အခါကျတော့အခုအဓိကအရေးကြီးတဲ့တိုင်းသားလူနည်းစုပြဿနာတိုင်းသားပြဿနာတိုင်းသားပြည်နယ်များရဲ့ကိုယ်ဝန်ပြဋ္ဌာန်းခွင့်ပြဿနာတွေကိုထင်ရှားတဲ့ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုသူတို့ရေးဆွဲဖို့ဖြစ်ကုန်မဖြစ်နိုင်။နောက်ရေးဆွဲခွင့်လည်းမရှိဘူး။ရေးဆွဲရင်လည်းဖြစ်နိုင်မှာမဟုတ်ဘူး။အဲ့ဒါကြောင့်မလို့တစ်ဖက်ကတော့သူတို့ရဲ့2020ခုနှစ်မှာရွေးကောက်တင်မြှောက်ခံရမှုတစ်ဖက်ကအသိအမှတ်ပြုတယ်။သူတို့ရွေးကောက်ပွဲတက်တန်းအနည်းဆုံးတော့ပေါ့ပဲ။ဟောပေါ့2025ခုနှစ်အထိပေါ့။သူတို့ဆက်ရှိနေလိမ့်မယ်။တစ်ချိန်ထဲမှာဒီလိုအင်မတန်ရေးကြီးတဲ့Federal စနစ် Federal Democracy စနစ်ကိုအခြေခံတဲ့ဖွဲ့စည်းပုံရေးဆွဲဖို့ကြတော့သူတို့ဟိုဘက်တဖက်တဲ့နဲ့ပေါ့ဗျာရေးဆွဲရင်တော့တရားဝင်နိုင်တဲ့အခြေအနေရှိ့မလို့တိုင်းသားခုခံစစ်တမ်းအဖွဲ့တွေတိုင်းသားပြည်နယ်တွေလက်ခံဖို့ကလည်းမလို့ဒါကြောင့်ကျွန်တော်တို့အဆက်မပြတ်တင်ပြနေတဲ့ DJD နဲ့ DeFacto ပေါင်းစပ်တဲ့အခြေခံကနေဟလာတက်ဆန်ပြည်နယ်တွေမှာသူ့အချုပ်ရေးရှိတယ်လက်နက်ကင်တပ်ရှိတယ်ဟိုလူထောက်ခံမှုရှိတယ်နယ်မြေရှိတဲ့အဖွဲ့အစည်းကြီးတွေရဲ့ကိုယ်စားလှယ်တွေနဲ့ဟလာ CDM လှုပ်ရှားမှုကတကယ်တက်တက်ကြွကြွပါဝင်ဦးဆောင်ခဲ့တဲ့ခေါင်းဆောင်တွေရဲ့ပါဝင်ပတ်သက်မှုနဲ့ဖွဲ့စည်းထားတဲ့လွှတ်တော်တွေပေါ်လာအောင်လုပ်ဖို့ကအဓိကပို့ပြီးတော့ကြားလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ဆရာပြောတဲ့ဟာတွေကျွန်တော်နားထောင်ပြီးတော့ကျွန်တော်နားလည်လိုက်တာဆရာအဓိကပြောနေတာအခုကျွန်တော်ဟိုပေါင်းပြီးတော့မေးလိုက်တဲ့ချင်းတန်းကိစ္စနဲ့တနင်္လာရီစကိုင်းမကွေးကိစ္စတွေကခွဲခြားပြီးတော့မြင်နေတယ်ဆိုပြီးတော့ဆရာဆိုလိုရဲဟထုင်တ်ပါအဲ့ရမှန်ပါတယ်မှန်ပါโอเค
ဆရာအနေနဲ့ကလည်းဟိုအရင်ကျွန်တော်တို့ပြီးခဲ့တဲ့အခေါက်ပေါင်းမြောင်များစွာကျွန်တော်တို့စကားပြောခဲ့ကြတယ်ဆွေးနွေးခဲ့ကြတယ်အထဲမှာအမြဲတမ်းလို့ဒီဂျာကာလာအစီအမံလေးဆိုတာအကောင့်ထည့်ဖွင့်ရမယ့်ကိစ္စဂျာကာလာဖွဲ့စည်းပုံလေးဆိုတာဒေတာလိုက်ဒေတာလုံးဝမဲ့ကိစ္စဒါဖက်ဒရယ်မှာသွားကျင်နေဆိုပြီးအမြဲတမ်းဆရာစော်ဩခဲ့တဲ့လူတစ်ယောက်ဖြစ်တယ်ဆိုပြီးတော့ဟုတ်ညကာဲ့ဆရာဟိုအခြေအနေတွေကဟိုလူလူအစည်းအဝေးတွေဟိုဆန္ဒခံယူပွဲတွေအဲ့လိုပုံစံမျိုးတွေလုံနိုင်တဲ့အခြေအနေမျိုးမဟုတ်ဆရာဆရာတိုင်းပြည်ကပြည်ရင်းစစ်ဖြစ်ပြီးတော့အားလုံးကဒီလက်နက်ကိုင်တပ်ဖွဲ့တွေကိုစီနဲ့ဖြစ်နေကြတယ်ဆိုတော့အချိန်မျိုးမှာရောဆရာဒီဥပဒေပြုရေးအာဏာတိဆောက်ဖို့ရာလက်နက်ကိုင်တပ်ချင်းများမှာဟိုသွေးကွဲမှုဆိုတော့ဗီရပ်စုကြိုးကိုကြော်လွှားပြီးတော့ဘယ်လိုလုပ်နိုင်မလဲဆရာဟိုဒီလိုပြကိုဝေဖြူကိုကျွန်တော်သမိုင်းနောက်ခံအချင်းလေးနည်းနည်းပြောပြမယ်။ EC တဲ့အချိန်နဲ့ SIT ဖြစ်နေတဲ့အချိန်ဆို။အချိန်လေးလုံးပြီးတဲ့အခါကျတော့1989 90နှစ်တည်းမှာရန်သူကိုတကယ့်ကိုခုခံတိုက်နေကြတဲ့အချိန်မှာအချိန်လေးလုံးကနေပြီးတော့ចောင်းသားတွေတောထဲရောက်သွားတဲ့အခါကျတော့အထူးသဖြင့်ကရင်ယူဌာနချုပ်မန္နာပလောလွမြောက်ဒေသမှာစစ်ပွဲတွေအကြီးအကျယ်ဖြစ်ခဲ့တာပေါ့။နဲတာမဟုတ်ဒီဘဝီကျိုးတိုက်ပွဲဆိုတော်တော်ကျွန်တော်ကြီးတဲ့စစ်ပွဲတွေပဲ။အဲ့လိုစစ်ပွဲဒီဖြစ်နေတဲ့ကြားကာလကတည်းကအဲ့ဒီအချိန်မှလည်းကျောင်းသားအင်အားစုတွေရှစ်လေးလုံးအင်အားစုတွေအကုန်လုံးနဲ့တောထဲမှာမူလရေရရှိနေကြတဲ့တိုင်းသားခုခံစစ်စင်အဖွဲ့ကြီးတွေအဖွဲ့စည်းကြီးတွေအကုန်လုံးနေပါပေါင်းနဲ့ပေါင်းပြီးတော့မှမြန်မာပြည်ဒီမိုကရက်တစ်မဟာမိတ်အဖွဲ့ချုပ်ဆိုပြီးတော့မှဖွဲ့ခဲ့တာဒါအနည်းခေတ်သမိုင်းမှာရှိတယ်အဲ့တော့အဲ့ဒီကနေပြီးတော့1990မှာဖက်ဒရယ်ဖွဲ့စည်းပုံခြေခံမှုတွေငူကြောင်းကိုစတင်ရေးဆွဲခဲ့တယ်6နှစ်ကြာတဲ့ခါကျတော့1996မှာပြည်ထောင်စုမြန်မာနိုင်ငံမြို့သားကောင်စီဆိုတဲ့ NCUB ရွေးချယ်တင်မြှောက်ခြင်းခံရတဲ့ကိုယ်စားလှယ်တွေပါတဲ့ NCUB ကနေပြီးတော့မှပထမမူကြောင်းအတည်ပြုလိုက်တယ်စဉ်းစားကြည့်ပါအဓိကကျွန်တော်တို့နိုင်ငံသမိုင်းအထူးကြကြတာ1990လောက်တည်းကဖက်ဒရယ်ဖွဲ့စည်းပုံမူကြမ်းပထမမူကြမ်းစပေါ်တယ်နောက်အဲ့ဒါကိုဆက်သွားပြီးတော့မှ2008ခုနှစ်မှာ FCD DCC ရဲ့ဒုတိယမူကြမ်းဆိုတာပေါ်လာတယ်အဲ့ဒီမှာတိုက်ပွဲရရက်တယ်လို့မရှိပါဘူးအဲ့ဒီကနေပြီးတော့ဂျိုးဆက်တဲ့ UNFC တပ်ပေါင်းစုတခါထပ်ပေါ်လာ2011ခုနှစ်နောက်ပိုင်းအဲ့တော့ဟို NCA ရဲ့ဖြိုခွဲမှုကိုခံရရပြီးတော့ UNFC တပ်ပေါင်းစုရက်သွားတော့ညာလည်းပဲဖွဲ့စည်းပုံလှုပ်ရှားမှုတွေကမရပါဘူးအဲ့တော့အဲ့ဒီရဲ့အကျိုးဆက်ဖြစ်နေအခုနောက်ဆုံးမှာ Federal Democracy ပြင်ရင်ပေါ်လာတာပဲဒါလည်းဖွဲ့စည်းပုံလှုပ်ရှားမှုတွေအကျိုးဆက်တွေပဲအဲ့တော့ခဏလိုအရေးကြီးတဲ့အချိန်မှာဖွဲ့စည်းပုံအခြေခံပြီးအထူးသဖြင့်လောလောဆယ်ကိုကျင့်သုံးဖို့လိုအပ်တဲ့ကြားကာလဖွဲ့စည်းပုံမှုရအောင်ကြိုးစားတယ်ဆိုတာမှန်ကန်တဲ့လမ်းကြောင်းပဲပြည်ပြစင်နော်စီးလုံးကတကယ်တော့ဟိုစစ်အာဏာရှင်လက်ချက်ကြောင့်ပြိုကွဲနေတာကြာပြီပြည်ထောင်စုကအတွင်တရာမှရှိတယ်အနှစ်သာရရာပြိုကွဲနေတာကြာပြီအဲ့တော့အခု2021ခုနှစ်စစ်တပ်အာဏာသိမ်းအပြီးမှလာစစ်အာဏာရှင်စနစ်ကိုဆန့်ကျင်တဲ့အင်အားစုတွေအနေနဲ့စီးလုံးမှုအားကောင်းလာအဲ့ဒီကနေပြီးတော့မှပြည်နယ်တွေကိုအခြေခံတဲ့ပြည်နယ်ပေါင်းစုပြည်ထောင်စုအဆင့်ကိုတက်ရမှာဖြစ်တယ်အဲ့တော့ဖွဲ့စည်းပုံအခြေခံဥပဒေကိုအဓိကထားတဲ့စီးလုံးမှုတည်ဆောက်နိုင်တာကအကောင်းဆုံးပဲလို့ကျွန်တော်ပြောချင်တယ်စစ်တပ်ကပြောတဲ့ counter narrative လို့ခေါ်မှာပေါ့လေဒီဝူးဖြစ်နေတဲ့လက်နက်ကိုင်တော်လှန်ရေးကိုသူတို့ရဲ့ဟိုအသွင်ပုံဆောင်ပြီးတော့ပြောမှုကဒါတွေကဟိုစစ်ဘီရင်ဝါဒတွေတနေတမင်းဟလာလက်နက်ကိုင်ပြီးတော့ကျတော့လုပ်နေကြတဲ့ကိစ္စမျိုးတွေဆိုတဲ့ပုံစံမျိုးတွေ counter narrative တွေဒီစစ်တပ်ဘက်ကလည်းပြန်ပြောလာတယ်ဆိုတော့ဆရာအနေနဲ့ရောဒီအစိုးရမှုရှိလားဆရာဒီဘယ်မစိုးရိမ်ဘူးများဒီဟာဒီပြောဆိုချက်နဲ့ယူဆလုံးဝမားနေတာဒီစစ်ဘီရင်ဝါဒလို့သူတို့ကဆွဆွဲတယ်တကယ်တော့သူတို့ကိုယ်တိုင်စစ်ဘီရင်နေတမိုင်းမှာအထင်ရှားရှိတယ်လေဗျာ1962ခုနှစ်မှာတမတော်စစ်ကောင်းဆောင်တွေအာဏာသိမ်းပြီးတော့မှစစ်ဘီရင်ဝါဒကိုသူတို့ကိုယ်တိုင်စတင်ကျင့်သုံးခဲ့တာပဲစဉ်းစားကြည့်ပါဗျာတရောတကြပ်ဖဆိုတဲ့ဝါဒကမမဟုဆိုတာတရားအဖြစ်များဖယ်ရယ်ပြည်ထောင်စုအခြေခံကြည့်မယ်ဆိုရင် diversity လို့ခေါ်တဲ့မတူတဲ့အသွင်လက္ခဏာတွေနဲ့ထူးခြားချက်တွေရှိတဲ့တောအားလုံးမှာတောတွေမှာတကြပ်ဖစီတွန်တာကမားတာမှမဟုတ်ပဲသူတို့ကအဲ့ဒါကိုလက်ညှိုးထိုးပြပြီးငါတို့ကြက်ဖတ်တကောင်ပဲတွန်ញင်တယ်လို့လုပ်ခဲ့တဲ့သမိုင်းတွေဗျာဦးနှစ်ပေါင်း60ကျော်ပြီလीအဲ့ဒါသူတို့ပြောတာကိုကျွန်တော်တို့ကဘာကြောင့်စိုးရိမ်ရမှာလဲတောတိုင်းမှာတကြပ်ဖဖြစ်အောင်ကိုလုပ်အောင်မှာဘာကြောင့်လဲ diversity လीဗျာပြည်နယ်တွေအမျိုးသားတွေကတစ်ခုနဲ့တစ်ခုမတူကြဘူးလေဗျအသွင်လက္ခဏာချင်းခြားနားတာရှိတယ်ယဉ်ကျေးမှုမတူတာရှိတယ်ဘာသာစကားလားသမိုင်းနောက်ခံလားမတူတာရှိတယ်ဒါတဘာဝပဲလေမတူသောတိုင်းသားတွေကိုတူအောင်စုရမှာဖက်ဒရယ်စနစ်နောက်ခံနေပြီးတော့မှ
ဖွဲ့စည်းပုံအခြေခံဥပဒေကြိုးပမ်းပြီးစုရမှာလေဗျာအခုရှောက်နေတဲ့လမ်းကြောင်းကလမ်းကြောင်းမှန်ပဲဆရာနာရှင်တွေပြောနေတဲ့ narrative ကလုံးဝမှားနေတဲ့ narrative ကြီးပဲ view size ရောမလိုပါဘူးဗျာကျလူမျိုးစုနယ်ပယ်ဒီမှာမဟုတ်ခင်လေခုနလိုဗမာနယ်လို့ပြောရမှာပေါ့လေဒီစကိုင်းမကွေးတနင်္သာရီလိုကိစ္စမျိုးကြတော့ဒီစီလုံးမှုနဲ့ဒီခုနဂျာကာလာအစီအမံတွေပေါ်ထွန်းတော့အောင်ဘယ်လိုပုံစံမျိုးသွားပြန်လဲဆရာဒီလိုရခုနခင်ဗျားကိုကျွန်တော်ရှင်းပြရခဲ့တယ်1990ရာစပြီး96မှာပထမမူကြမ်းဖြစ်တဲ့ပြည်ထောင်စုမြန်နိုင်ငံမျိုးသားကောင်စီကအတည်ပြုခဲ့တဲ့ဖွဲ့စည်းပုံမှာအဲ့ပြဿနာကိုစဉ်းစားခဲ့တယ်။သမိုင်းကြောင်းမှာအမျိုးသားပြည်နယ်ဆိုတာကိုတော့လက်မခံလို့မရဘူး။ဆိုတော့တောင်ကြီးညီလာခံနဲ့ရှစ်ပြည်နယ်မှာချမှတ်ထားတာရှိတယ်။အမျိုးသားပြည်နယ်နဲ့တော့ပြည်ထောင်စုကိုဖွဲ့စည်းရတယ်။သို့တော့ခင်ဗျားမိတဲ့မေကွန်းလိုပဲအေရာဝတီတနင်္သာရီဇကိုင်းမကွေးစတဲ့ဒေသတွေကဘယ်လိုလုပ်ကြမလဲဆိုတဲ့အခါကျတော့ဟိုတာရကအဖြစ်ပထမစဉ်းစားချက်ကပါလေရှေ့ပြည်နယ်ပေါ်မူပေါ်အခြေခံပြီးတော့တကယ်လို့ equality လို့ခေါ်တဲ့ဒဏ္ဍာရီများမှုလိုချင်ရင်ပြည်တော်စုမှာမြန်မာပြည်နယ်ဆိုတာတခုရှိရမယ်မြန်မာဆိုကျွန်တော်တို့လူမျိုးဗျာကရင်ချင်းမွန်ရခိုင်ရှမ်းမဟုတ်တဲ့လူမြန်မာအလယ်ပိုင်းမြေပြန့်ဒေသဒါကြောင့်မြန်မာပြည်နယ်တစ်ခုကအလယ်ပိုင်းမြေပြန့်ဒေသမှာပေါ်လာဖို့လိုတယ်သူတို့ပြင်ဇကိုင်းမကွေးမန္တလေးတိုင်းတုံးခုကိုအခြေခံပြီးတော့ပေါ်လာတဲ့နယ်မြန်မာအများစုနေတာတမန်ကြောင်းရ။ဂျန်နဲ့တိုင်းနေဟိုတိုင်းဒီတိုင်းဒီတိုင်းနေရတော့ဖြစ်ရင်ဥပမာဗျာမြို့ဝကျုံးပေါ်ဆိုရင်ဟာလားကရင်ရှိတယ်မွန်ရှိတယ်မြန်မာတွေလက်ရှိတယ်ဆိုတဲ့အခါကျတော့တမျိုးသားတွေကအလူအများစုဆိုတာပြောလို့မရဘူး။ဒါကြောင့်မလို့အမျိုးသားများပြည်နယ်အဲ့လိုသတ်မှတ်ပြီးတော့မှအမျိုးသားများပြည်နယ်1အမျိုးသားများပြည်နယ်2စသဖြင့်သွားလို့ရတယ်ဆိုတဲ့ဟာအသေးချာရှိပါတယ်အဲ့ဒါကပြည်တော်စုမြန်မာမျိုးသားကောင်စီရဲ့ဖယ်ဒရယ်ဖွဲ့စည်းပုံပထမမူကြမ်းမှာလည်းပါတယ် FCDCC ဒုတိယမူကြမ်းမှာလည်းပါတယ်ဒီဟာကအများစုလက်ခံထားကြတဲ့မူဖြစ်ပါတယ်ရှင်းလို့ရပါတယ်ဟုတ်ပြောတယ်အခုဒီဟိုလွတ်တော်ကိုသာပြုကော်မတီနာမည်အောက်မှာစောင့်နေနေကြတဲ့ပုံစံတွေအနေနဲ့ရောအခုနကဒီမိုကရက်တစ်အင်အားစုတွေတော်လှန်ရေးအင်အားစုတွေလက်ချင်းမှာရှင်းလင်းပြီးမူကြမ်းနေနဲ့ကိုက်ညီလာဆရာသူတို့သွားနေလာဥပမာအခုမြန်မာအများစုနယ်အမျိုးသားနယ်ကိစ္စအစပေါ့လေဆရာဟိုအဲ့မြန်မာပြည်နယ်ဖွဲ့စည်းရေးကိစ္စကတော့ဟိုတမိုင်းကြောင်းရလုံးဝထင်ထင်ရှားရှား1962ခုနှစ်တောင်ကြီးညီလာခံမှာတကယ့်ကိုတရားဝင်ခဲ့တဲ့ပြည်နယ်အစိုးရတွေတက်ပြီးတော့ဟိုချမှတ်ထားတဲ့မူလေဗျာဟိုအဲ့ဒါကိုတော့မဆန့်ကျင်သေးဘူးပေါ့သူတို့လည်းဆန့်ကျင်တယ်လို့ကျွန်တော်မထင်ဘူးသို့တော်လည်းပဲဖက်ဒရယ်ဒီမိုကရေစီချာတာပြည်ညင်မှာတော့ဖြစ်ရင်အတည်လင်းပဲပြည်နယ်တွေပါတယ်ဆိုတာမရေးထားတာတခုပဲအဲ့တော့သူတို့ဘက်ကဒီဖက်ဒရယ်ဒီမိုကရေစီချာတာပြည်ညင်ကိုပြုစုခဲ့တဲ့ပုဂ္ဂိုလ်များ CRPH ဥဆောင်ပြီးတော့ဖွဲ့စည်းများတိုင်းရင်းသားကောင်းဆောင်များအကုန်လုံးလက်ခံတဲ့မူကောင်းတဲ့မူဆိုကြပါစို့ဗျာပြည်နယ်အသေးသေးနဲ့၎င်းပြည်နယ်များအတွင်းရှိလူလူများသည့်အချုပ်အခြာအာဏာပိုင်များဖြစ်သည်ဆိုတာအတည်လင်းပါတယ်ဖက်ဒရယ်ဒီမိုကရေစီပြည်ညင်မူနှစ်ခုလုံးမှာပါဒါကောင်းတဲ့ပြောင်းလဲချက်ပဲပြဿနာလက်တွေ့အကောင့်ထဲမှာပေါ်တာပဲအဲ့တော့အဲ့မူပေါ်မှာအခြေခံပြီးတော့ provincial sovereignty လို့ခေါ်တယ်ပြည်နယ်တွေကအဓိကအချုပ်အခြာအာဏာပိုင်တယ်ဆိုတဲ့မူပေါ်မှာအခြေခံပြီးတော့ဟာလာပြည်နယ်အသီးသီးမှာဖွဲ့စည်းပုံအခြေခံဥပဒေလုပ်ငန်းစဉ်တွေရေးဆွဲတာတွေပြဋ္ဌာန်းတာတွေဆွေးနွေးတာတွေညှဉ်းခုံတာတွေဟာလာမူကြမ်းတွေမူချော့တွေထွက်ပေါ်လာအောင်လုပ်မပေးတာအဲ့ဒါပြဿနာသူပွန့်လင်ပြောရင်နည်းနည်းကွဲကျော်ကျော်သုံးနှစ်နေပြောရှိတယ်ဘာမှလုပ်မပေးဘူးအဲ့ခါကျတော့လှပလိုက်ပစ္စည်းလေးတစ်ခုကိုခင်ဗျားဟိုပြလိုက်ထဲမှာတင်ထားပြီးအဲ့ပြလိုက်ကိုဟိုတနပ်နဲ့ပစ်တော်မကွဲတဲ့မှန်နဲ့ကာထားတဲ့သဘောတော့ပဲရှိနေတော့အခုလောလောဆယ်မှာတက်ဆိုင်ရပြည်နယ်တွေမှာသူတို့ဘာသူတို့ဖွဲ့စည်းပုံဆွဲတဲ့ဟာပေါ်လာတာပေါ့ဗျာဒါပါပဲ